အားလုံးပဲမင်္ဂလာပါမြန်ခရစ်တိုရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ် HBO ရဲ့ Satoshi Nakamoto ပြင်းနေရတဲ့သတင်းနဲ့အတူ CK စက်မော်က Buno Aries ရဲ့ blockchain ID တွေအကြောင်းကိုတင်ဆက်ပေးသွားချင်ပါတယ်ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာပထမတစ်ပုဒ်အနေနဲ့ HBO ရဲ့ Satoshi Nakamoto ပြင်းနေရတဲ့သတင်းကိုတင်ဆက်ပေးကြပါမယ် HBO ရဲ့ Satoshi Nakamoto ကြီး Peter Talk ကတော့ပြင်းနေရပါပြီ HBO ရဲ့မှတ်တမ်းရုပ်ရှင်အသစ်မှာ Bitcoin ရဲ့ဖန်တီးရှင်ကြီး Satoshi Nakamoto က Peter Talk ဖြစ်ကြောင်းနာမည်တက်ခံလိုက်ရပြီးနောက်မှာတော့သူ့ကိုဘေးလွတ်ရာရှောင်နေဖို့အတွက်တိုက်တွန်းမှုတွေရှိနေကြောင်း Peter Talk ကဆိုလာပါတယ် Peter Talk ကဒီမှတ်တမ်းရုပ်ရှင်ထဲမှာပါဝင်ခဲ့တယ်ဆိုတာကလည်းရုပ်ရှင်ဟာ Satoshi Nakamoto ကဘယ်သူပါလို့နာမည်တက်ဖို့မဟုတ်ပဲBitcoin ရဲ့သမိုင်းကြောင်းကိုရိုက်ကူးပြမယ်လို့ထင်ခဲ့တာကြောင့်သာပါဝင်ခဲ့တာဖြစ်ကြောင်းပြန်ရှင်းထားပါတယ်။ Peter Talk ကသူဟာ Satoshi Nakamoto မဟုတ်ပါကြောင်းမှတ်တမ်းရုပ်ရှင်မထွက်ခင်မှာရောထွက်အပြီးမှာပါတောက်လျှောက်ညှင်းဆိုထားပေမဲ့ဒီချိန်မှာတော့သူက Satoshi Nakamoto ဖြစ်ပါကြောင်း X ပေါ်မှာတွေ့ခဲ့ပူပါသေးတယ်။ဒါပေမဲ့အခုလို HBO ရဲ့လက်ချက်ကြောင့်သူဟာအနေရှိနေပြီဖြစ်တယ်လို့ပြန်ပေးဆွဲခံရတာဓမြတိုက်ခံရတာတွေဖြစ်လာနိုင်တဲ့အပြင်အစိုးရရဲ့ဖန်ဆီးစစ်ဆေးဓာတ်တွေကိုပါခံလာရနိုင်ပါတယ်။ဒါကြောင့်ဘသူကမှဘသူကို Satoshi Nakamoto ပါလို့နာမည်တက်တာမျိုးမလုပ်သင့်တယ်လို့နာမည်တက်ခံရတဲ့သူကလည်းကောင်းကျိုးတက်ဆိုရှယ်ဖြစ်ဖို့ပိုများနိုင်ပြီးတော့ crypto industry အတွက်လည်းကောင်းကွက်နေနိုင်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ ZK စစ်မော်က Buno Aries ရဲ့ blockchain ID တွေအကြောင်းကိုတင်ဆက်ပေးကြပါမယ်။အာဂျင်တီးနားနိုင်ငံရဲ့မြို့တော် Buno Aries မြို့သူမြို့သားတွေကသူတို့ရဲ့ ID ကတ်တွေကိုblockchain အခြေပြု ID ကတ်ဖြစ်နေအသုံးပြုလို့ရနေပါပြီ။ အာဂျင်တီးနားမြို့အုပ်ချုပ်ရေးအဖွဲ့က Ethereum Scaling Protocol တစ်ခုဖြစ်တဲ့ ZK စဉ် era ပေါ်မှာတည်ဆောက်ထားတဲ့ Decentralized Digital ID တွေကိုမြို့သူမြို့သား 3.6 မီလီယံကျော်စီကိုဖြန့်ဝေပေးနိုင်ခဲ့တာဖြစ်ပြီးတော့ဖုန်းထဲမှာတင် Quark ID ဆိုတဲ့ wallet ထဲမှာကိုယ့်ရဲ့ Digital ID ကိုထည့်ထားလို့ရနိုင်မှာပါ။ဒါက Buno Aries မြို့သားတွေရဲ့ blockchain အရွေးနောက်တစ်ခုဖြစ်ပြီးတော့2023ခုနှစ်စတင်ဘာလတုန်းကလည်းမွေးစည်းရင်းတွေလက်ထက်စာချုပ်တွေဝင်ငွေအထောက်အထားတွေနဲ့ပညာရေးမှတ်တမ်းတွေကို blockchain ပေါ်တရားဝင်သိမ်းဝင်ပေးခဲ့ပြီးပါပြီ။အခုတခါမှာတော့ Quark ID wallet ထဲမှာထည့်ထားတဲ့ digital ID တွေကိုတတိပုဂ္ဂလအတွက်ရောစီးပွားရေးအတွက်ရောအစိုးရနဲ့ပတ်သက်တဲ့ကိစ္စတွေမှာပါသုံးလို့ရနိုင်တော့မှဖြစ်ပြီးတော့ကိုယ့်ရဲ့အချက်လက်တွေကိုဘယ်သူမှကိုးယူလို့မရနိုင်အောင် cryptography နည်းပညာနဲ့ကာကွယ်ပြီးသားဖြစ်နေမှာပါ။ Buno Aries အနေနဲ့ Ethereum အကြောင်းကိုလည်းအထက်တန်းအကြောင်းသင်ယူညွှန်းနှံတွေထဲမှာထည့်နေပြီးတော့Ethereum ပေါ်မှာ DApps တွေပန်တီးရတာကိုစိတ်ဝင်စားသူကျောင်းသားတွေအတွက်လည်း Solidity Programming Language ကိုပါထည့်သင်ပေးနေပါတယ်။ဒါကြောင့် Buno Aries ကအနာဂတ်ရဲ့ Web3 ပညာရှင်တွေကိုအခုတည်းကလေ့ကျင့်ပြိုးထောင်ပေးနေတာဖြစ်ပြီးနောက်တစ်ချိန်အတွက်နေပညာပိုင်းမှာအဆင့်အသစ်ဖြစ်လာစေမှာပါ။ဒီလိုသတင်းတွေတွေ့ရတိုင်းကိုယ်နိုင်ငံရဲ့အခြေအနေနဲ့နှိုင်းယှဉ်မိပြီးတော့တကယ်ကိုစိတ်မကောင်းဖြစ်ရပါတယ်။သူများနိုင်ငံတွေကရှေ့ကိုအစတရာလောက်ရောက်နေချိန်မှာကိုယ်နိုင်ငံကတော့ပလင်ပေါ်ကခွေးကြောင့်အနှုတ်တရာလောက်ဖြစ်နေရပြီးသူများနိုင်ငံတွေကကျောင်းတွေမှာအစစ်မြင့်နည်းပညာတွေသင်နေရချိန်ကိုယ်နိုင်ငံမှာတော့ကျောင်းတွေမီးရှို့အုံကျဲခံနေရပြီးတော့ကလေးတွေကကရုတ်ကျင်းထဲမှာကြီးလန့်စာစားပြီးပညာသင်နေကြရပါတယ်။ပညာရေးမှာမဟုတ်ပါဘူးနိုင်ငံရဲ့ကဏ္ဍပေါင်းစုံကနေဝင်းရဲ့မှောင်ခိုကိကိုပြန်သွားနေတာဖြစ်ပြီးတော့အလုံးစုံပြည့်သုံးရေးကိုဥတည်နေတာပါ။တော်လည်းရင်မြန်ပြီးမှဒီလိုပြဿနာတွေပြီးနိုင်မှာဖြစ်တယ်လို့အစိုးရကအကောင့်တစ်ခုကိုပြန်ယူရမယ်ဆိုရင်တော့ပြန်လည်ထူထောင်ရေးကာလအတွင်းမှာလိုအပ်တဲ့အရာတွေကိုတခါတည်းထည့်ပေါင်းသွားလို့ရနိုင်တာဖြစ်ပါတယ်။ဒါကြောင့်တော်လည်းရင်မြန်ပြီးနိုင်ဖို့အတွက်ကိုတအားသရွေ့မစုံမနစ်ပါဝင်ပေးကြဖို့လည်းလိုအပ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်ရောင်းလုပ်ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် trading လုပ်တိုင်းမှာ fee discount ပြန်ရမယ်အခုကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်ပေးကြတဲ့သောတာရှင်များအားလုံးTrade time မြတ်ကြပါစေခင်ဗျာ။